အားလုံးပဲမင်္ဂလာပါအညီမတို့ဒီနေ့ပရိုဂရမ်လေးကိုမင်းစပေးခင်ပါညီမတို့ကိုကိုအင်းဆုံးမင်းစပေးပြပါရစေညီမနာမည်ကတော့မခိုင်စာစစ်ဖြစ်ပါရစေဟုတ်ကဲ့ပါညီမနာမည်ကတော့မန်ဂျီမွန်ပဲဖြစ်ပါတယ်အညီမတို့ဒီနေ့မင်းစပေးမယ့်ပရိုဂရမ်လေးကတော့ ဒါပြင်တင်နန်းကလာလေးရလဲဆနလာမှဆချင်းလာအထိပဲကျမ်းမြတ်မှာဖြစ်ပါတယ်။ဒါကြောင့်မို့တင်နန်းကြီးတင်နန်းကလာတင်ချမှုပုံစံအားလုံးကအစဉ်ပြေဆုံးမို့ညီမတို့ရဲ့ Swiss MBA ကိုရွေးချယ်တက်ရောက်ဖို့အတွက်ပေါ့တတော်လိုက်ပြရစေရှင်။ဟုတ်ကဲ့ပါဒီ Swiss MBA ပုံမှန်တင်နန်းကြီးလေးရဆိုလို့ရှိရင် US ဒီ9000 ဒီရပဲဖြစ်ပါတယ်။ဒါပေမဲ့အခု August 2021တွင်90ရာနှုန်းစကောလာရှစ်ကိုရယူပြီးတော